မြန်မာနိုင်ငံမှာမြို့နယ်ပေါင်း330ကျော်ရှိတဲ့အနက်168မြို့နယ်မှာမြေမြုပ်မိုင်းအန္တရာယ်နဲ့ကြုံတွေ့နေရတယ်လို့သိရပါဗျ။2023ခုနှစ်ဒသမလနောက်ဆုံးပတ်ကထုတ်ပြန်ခဲ့တဲ့မြေမြုပ်မိုင်းနဲ့ထပ်ဆင့်ပေါက်ကွဲစေတဲ့လက်နက်ပစ္စည်းများစောင့်ကြည့်လေ့လာရေးအဖွဲ့ Landmine and Cluster Munition Monitor ရဲ့အစီရင်ခံစာအရသိရပါဗျ။2020ပြည်နှစ်ကမြန်မာနိုင်ငံမှာရှိတဲ့မြို့နယ်ပေါင်း100မှာမြေမြုပ်မိုင်းအန္တရာယ်နဲ့ကြုံတွေ့နေရကနေ2022ခုနှစ်မှာ168မြို့နယ်အထိမြင့်တက်လာတာဖြစ်ကြောင်းအစိုးရခန်းစာအရသိရပါဗျ။ဒီလိုမြေမြုပ်မိုင်းအန္တရာယ်မြင့်မားလာမှုနဲ့အတူမြန်မာနိုင်ငံမှာမြေမြုပ်မိုင်းနဲ့ပေါက်ကွဲစေတတ်သောဆက်လက်နေပစ္စည်းများကြောင့်ထိခိုက်သေးဆုံးမိသားကောင်ဖြစ်ခဲ့ရတဲ့အရက်သားအရေအတွက်ဟာနှစ်စဉ်ရာခိုင်နှုန်းရှိရာကနေ2023ခုနှစ်မှာထောင်ကနန်းကျော်ရှိလာပါဗျ။ကုလသမဂ္ဂပြည်ပဆိုင်ရာကလေးသင်ငယ်များအရေးပေါ်ရမုံငွေအဖွဲ့ UNICEF ရဲ့ထုတ်ပြန်ချက်အရမြန်မာနိုင်ငံမှာ2021ခုနှစ်နိုင်ငံရေးအပြောင်းအလဲဖြစ်ပြီးတဲ့နောက်2021ခုနှစ်ကနေ2023ခုနှစ်အတွင်းမြေမြုပ်မိုင်းပေါက်ကွဲမှုဖြစ်စဉ်ကြောင့်သေဆုံးသူ358ဦးနဲ့ဒဏ်ရာရရှိသူ1348ဦးအထိရှိခဲ့ပါတယ်။မြန်မာနိုင်ငံမှာ2023ခုနှစ်အတွင်းမြေမြုပ်မိုင်းနဲ့ပေါက်ကွဲစေတတ်သောဆက်လက်နေပစ္စည်းတွေကြောင့်ထိခိုက်သေဆုံးသူ1052ဦးရှိကြောင်းUNICEF ကဧပြီ3ရက်ကထုတ်ပြန်ခဲ့ပါတယ်။2023ခုနှစ်အတွင်းမြေမြုပ်မိုင်းနဲ့ပေါက်ကွဲစေတတ်သောဆက်လက်နေပစ္စည်းတွေကြောင့်ထိခိုက်သေဆုံးသူ1052ဦးဆိုတဲ့အရေအတွက်ဟာ2022ခုနှစ်နဲ့နှိုင်းယှဉ်မှာကထိခိုက်သေဆုံးသူအရေအတွက်30နီးပါးမြင့်တက်လာတာပါ။မြန်မာနိုင်ငံအတွင်းဖြစ်ပွားနေတဲ့ပဋိပက္ခတွေအတွင်းအဖွဲ့အစည်းအသီးသီးကမြေမြုပ်မိုင်းနဲ့တခြားပေါက်ကွဲစေတတ်တဲ့လက်နက်တွေအသုံးပြုမှုကြောင့်ကလေးတွေအပါအဝင်အရက်သားသေဆုံးမှုဟာစွန့်ရိပ်ပွဲတိုးလာနေကြောင်း UNICEF ကသတိပေးထားပါတယ်။လက်ရှိမှာနေပြည်တော်ကောင်စီနေမြေကအပတိုင်းနဲ့ပြည်နယ်အားလုံးနေပါမှာမြေမြုပ်မိုင်းအန္တရာယ်ရှိနေပြီမြန်မာနိုင်ငံဟာမြေမြုပ်မိုင်းနဲ့ဖောက်ခွဲပစ္စည်းအန္တရာယ်အကြီးမားဆုံးနိုင်ငံမှာပါဝင်နေရလို့ UNICEF ကဆိုပါတယ်မိုင်းအန္တရာယ်အကြီးမားဆုံးခန်းစားရတဲ့ဒေသဟာစကိုင်းတိုင်းဖြစ်ပြီးရှမ်းပြည်နယ်ပဲခူးတိုင်းအပါအဝင်ကြံတိုင်းနဲ့ပြည်နယ်တွေမှာလည်းအန္တရာယ်ရှိကြောင်းသတိပေးထားပါတယ်